ရုရှားကုန်တင်သင်္ဘောတစ်စင်းဟာဗြိတိန်နိုင်ငံအင်္ဂလန်တောင်ပိုင်းကကုန်းလောကဖီးလ်မော့ရေအောက်ကျမ်းပြင်နယ်ထိသွားခဲ့တာကြောင့်ကမ်းခြေဆောင်တပ်ဖွဲ့ဝင်တွေကအရေးပေါ်ကယ်ဆယ်ရေးတွေလုပ်ခဲ့ရပါတယ်။ရုရှားသင်္ဘောသား18ယောက်လိုက်ပါလာပြီးကုန်ပစ္စည်းတွေမပါတဲ့ဒီသင်္ဘောဟာဒီရေတက်ချိန်မှာရေပေါ်မှာလွတ်လွတ်ကျွတ်ပေါ်လာနိုင်မှုဒီသင်္ဘောပတ်လည်မှာတခြားရေရင်တွေနဲ့ဝိုင်းပြီးချီနှောင်ကကူညီခဲ့ရပါတယ်။